တမိမဆိုရှိရယ်အပြစ်တွေလှုပ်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 ပြောအာဖခင်တကယ်ဆုတောင်းတာနိုင်ငံပေါ့မလားဗောနော်ဒါပေမဲ့မဟုတ်ဘူးအဲ့ဒါမှားတယ်ဆုတောင်းပါဒါပေမဲ့ဒီအပြစ်တွေဆက်လှုပ်ဖို့လားဆိုတော့မဟုတ်ဘူးဒီအပြစ်တွေကိုဘယ်လိုပြောမလဲလူအနေနဲ့ထိန်းတော့အရန်ခက်တယ်ဖခင်တကယ်ပဲအလိုလိုစိတ်ကိုအကုန်လုံးပြုတ်ပြင်းပြောင်းလေးပေးသွားလိမ့်မယ်အာတမိကကြောအမြဲအလိုပဲအာနောက်ပိုင်းကြောက်လို့ရှိရင်နားလေလာတယ်ဆုတောင်းတယ်ဒူးထောက်ပြီးတော့ဆုတောင်းတယ်အပြစ်တွေရှိလဲအရှိတိုင်ကိုတိုးဝင်ပြီးဆုတောင်းတယ်အဲ့တော့အခုသမီးကတော့ချင်းမွဲ့မဲ့တခြင်းလေးကကြတော့လမ်းပြပေးမှုပါဆိုတဲ့တခြင်းလေးဖြစ်ပါတယ်တကယ်ဘလောက်ပဲစိတ်ပြတ်ဘလောက်ပဲကိုကဘလို့ပဲဖြစ်နေပါစေရှစ်တိုးပြီးတော့လမ်းပြပေးရဲ့ဒေဒီရှိရဲ့ဆူတောင်းလိုက်ပါဆိုတဲ့တခြင်းလေးဖြစ်ပါတယ်想送三千追求落卡完美